ကောင်မလေးဟာသူမကိုစိတ်ခတ်ဖို့ကြံစီခဲ့တဲ့ပရိယာများတဲ့အမြောင်မယားကိုသူမကိုယ်တိုင်ခင်းထားတဲ့ကြော်ကွင်းထဲမှာပြန်ပိတ်မိသွားအောင်အမျိုးသားရှိရာဘက်ကိုတွန်းပို့လိုက်ပါတယ်။ဒါပေမဲ့အဲ့ဒီနောက်မှာတော့သူမဟာအဲ့ဒီဆေးကိုပဲကိုယ်တိုင်တောက်လိုက်ပြန်တယ်။ဘာလို့လဲဆိုတော့သူမရဲ့ခင်မုန်းကသူမနဲ့အမြောင်မယားနှစ်ယောက်ထဲကဘသူကိုအရင်ကင်မလဲဆိုတာကိုသိချင်လို့ပါ။သူမရဲ့နှလုံးသားကိုအမှန်တကယ်ကြေမွသွားစေခဲ့တာကတော့သူမရဲ့ခင်မုန်းဟာဘာမှမစင်စားပဲအဲ့ဒီအမြောင်မယားကိုပဲအရင်ကယ်ဖို့ဆုံးဖြတ်လိုက်တာပါပဲဒါ။ဟာကောင်မလေးဘက်ကအတင်းကျပ်လက်ထက်ယူခဲ့တာကြောင့်ဖြစ်ပြီးခင်မုန်းဖြစ်သူရဲ့ရင်ထဲမှာတော့အမြောင်မယားကိုပဲအမြဲရှိနေခဲ့လို့ပါ။တကယ်တော့မင်္ဂလာဆောင်ဖို့တပတ်လုံးမှာအမျိုးသားဟာအဲ့ဒီအမြောင်မယားနဲ့ပဲလက်ထပ်ရမှာပါဒါပေမဲ့မင်္ဂလာပွဲကျင်းပနေတော့မှာပဲအမြောင်မယားဟာဖုန်းတကောခေါ်လက်ခံရရှိပြီးလူအများရှိမှအမျိုးသားကိုအဆက်ခွဲကမင်္ဂလာပွဲကိုချက်ချင်းဖျက်သိမ်းလိုက်ပါတယ်အဲ့ဒီအချိန်မှာပဲမျက်နှာကိုအဝဲနဲ့ရောင်နဲ့စီးထားတဲ့အမျိုးသမီးတစ်ယောက်ခမ်းမထဲကိုဝင်လာခဲ့လို့အားလုံးအံ့ဩသွားကြပါတယ်ဘာလို့လဲဆိုတော့သူမဟာတာမန်မိန်းမတစ်ယောက်မဟုတ်ပဲလူတိုင်းကြောက်ရတဲ့အာနာရှိမိသားစုတစ်ခုရဲ့ရက်စက်တဲ့အကြီးအကဲပါဖြက်နေလို့ပါသူမဟာငယ်စဉ်ကမိသားစုရဲ့ရောက်စားခြင်းခံခဲ့ရပေမဲ့ပုံမတမစွာနဲ့ပြန်လာခဲ့ပြီးသူမရဲ့အဖေကိုလေးထက်အောင်လုပ်အကူဖြစ်သူကိုတက်ကမိသားစုတစ်ခုလုံးကိုအုပ်ချုပ်ခဲ့သူပါအခုတော့အဖြူမဲနဲ့ပဲနှစ်ခုလုံးမှာဩဇာရှိတဲ့ဒီအမျိုးသမီးဟာတခြားတစ်ယောက်ကိုချစ်နေတဲ့အဲ့ဒီအမျိုးသားကိုလက်ထပ်ဖို့အတင်းကျပ်လုပ်ပါတော့တယ်ဘာလို့လဲဆိုတော့ငယ်ငယ်တုန်းကအဲ့ဒီအမျိုးသားဟာသူမကိုလက်ထပ်ပါမယ်လို့ကတိပေးခဲ့ဘူးလို့ပါဒါပေမဲ့အချိန်ကြီးကြာလာတော့အမျိုးသားကအဲ့ဒီကတိကိုမေ့သွားခဲ့ပါတယ်ဒါကြောင့်အမျိုးသမီးကသူမိသားစုရဲ့တရားမဝင်ငွေစည်းရင်းတွေကိုထုတ်ပြပြီးချင်းချောက်ကမမျှတတဲ့စာချုပ်တစ်ခုမှာလက်မှတ်ထိုးခိုင်းခဲ့ပါတယ်။အဲ့ဒီစာချုပ်ထဲမှာအကယ်၍အမျိုးသားကသာကွာရှင်းခဲ့ရင်မိသားစုပိုင်ဆိုင်မှုအလုံးဟာအမျိုးသမီးရဲ့အမိပေါက်ဖြစ်သွားစေရမယ်လို့အတိအလင်းရေးထားပါတယ်။အမျိုးသားဟာသူ့မိသားစုကိုကာကွယ်ဖို့အတွက်မတက်တာပဲလက်မှတ်ထိုးခဲ့ရတာပေါ့။ဒါပေမဲ့အတင်းကျပ်လက်ထပ်ထားတဲ့အိမ်တော်ကြီးကဘယ်လိုလုပ်ပျော်ရွှင်နိုင်မှာလဲ။မင်္ဂလာဦးညမှာတင်သူတို့နှစ်ယောက်ရန်ဖြစ်ကြပါတယ်။အမျိုးသမီးကသူမဟာသူ့ရဲ့ပိုင်ရှင်ဖြစ်တယ်လို့အာဏာပြခဲ့ပေမဲ့အမျိုးသားကတော့ဒါကိုစော်ကားမှုလို့ပဲမြင်ခဲ့ပြီးသူ့ရဲ့နှလုံးသားကတော့အမြောင်မယားစီမှာပဲရှိနေခဲ့ပါတယ်။ဒါကြောင့်သူဟာဇနီးတဲ့နဲ့တခန်းနဲ့မအိတ်ချင်တယ်လို့အနားမှာတော့မကက်ချင်တာကြောင့်အိတ်ခမ်းမှာပဲထွက်အိတ်ဖို့လုပ်ပါတယ်။ဒါပေမဲ့အမျိုးသမီးကအားလုံးကိုကြိုတင်စီစဉ်ထားပြီးသားပါ။အိတ်ခမ်းထဲကလွဲရင်အိတ်တစ်ခုလုံးမှာအိတ်ဆရာကုတင်ဒါမှမဟုတ်ဆိုဖာတစ်ခုမှမရှိပါဘူး။ဒါကြောင့်အမျိုးသားဟာမတက်တာပဲအိတ်ခမ်းထဲကိုပြန်လာခဲ့ရပါတယ်။ဒါပေမဲ့အမျိုးသမီးလိုချင်တာကတော့ဒီလိုတင်းကျပ်ပတ်သက်မှုမျိုးမဟုတ်ပဲစစ်မှန်တဲ့အချစ်ကိုသာဖြစ်ပါတယ်။နောက်တစ်နေ့အမျိုးသားကဇနီးတဲ့ကိုပြပွဲတစ်ခုစီမတက်တာပဲခေါ်သွားတဲ့အခါမှာတော့အဲ့ဒီပရိယာများရဲ့အမြောင်မယားကပြန်ပေါ်လာပြန်ပါတယ်။ဇနီးဖြစ်သူဟာဒေါသတကြီးနဲ့ခင်မုန်းရဲ့လက်ကိုဆွဲထားပြီးအဲ့ဒီမိန်းမဆိုးလက်ကနေကာကွယ်ဖို့ကြိုးစားပါတယ်။ဒါပေမဲ့အမြောင်မယားကသူမဟာဒုက္ခတဲ့တယောက်ဖြစ်ကြောင်းမတက်တာလို့ဖြစ်ကြောင်းဟန်ဆောင်ပြောဆိုလိုက်တဲ့အခါမှာတော့အမျိုးသားကယုံသွားပြီးသူ့ဇနီးကိုပဲလူဆိုးလို့သတ်မှတ်လိုက်ပါတယ်။ဒါပေမဲ့ဇနီးတဲ့ကတော့အဲ့ဒီအမြောင်မယားဟာသူမရဲ့အချစ်ဦးအတွက်နဲ့မင်္ဂလာပွဲကိုဖျက်ခဲ့ဒါဖြစ်ကြောင်းချက်ချင်းဖော်ထုတ်လိုက်ပြီးနောက်တစ်ခါထပ်နောက်ဆက်ရင်နောက်တရားစီရမယ်လို့တတိပေးလိုက်ပါတယ်။ဒါတောင်မှအမျိုးသားကတော့အဲ့ဒီအမြောင်မယားကိုပဲတနာစရာကောင်းတဲ့သူလို့ထင်နေတော့မှာပဲဒါကြောင့်အမြောင်မယားကပိုပြီးရဲတင်းလာတာအခုတောင်မှငါဖုန်းဆက်လိုက်ရင်သူငါစီကိုပြေးလာမှလို့စိန်ခေါ်လိုက်ပါတယ်ဒါကိုကြားတော့ဇနီးဒီဟာဒေါသအလေးလေးထွက်သွားပြီးသူမရဲ့မျက်နှာကိုအားရပါးရပါးရိုက်လိုက်ပါတယ်အိမ်ပြန်ရောက်တဲ့အခါမှာလည်းအဲ့ဒီမိန်းမနဲ့ထပ်မတွေ့ဖို့ခင်မုန်းကိုတတိပေးပါတယ်ဒါပေမဲ့အမျိုးသားကတော့ဒါကိုမမှန်တာနဲ့တုတ်ပြန်ခဲ့ပါတယ်ညဘက်မှာဇနီးတဲ့ဖုန်းဆက်တာကိုတော့မကင်တဲ့အပြင်တငယ်ချင်းဖြစ်သူရဲ့အကြံပေးချက်အရာဖုန်းကိုပါပိတ်ထားလိုက်ပါတယ်ပြီးတော့သူ့ကိုယ်သူလွတ်လပ်ကြောင်းတက်တည်ပြဖို့အတွက်အဲ့ဒီအမြောင်မယားကိုပါတစ်ခုမှချင်းတွေ့ပြီးအတိတ်ကအမတ်တရားတွေထဲမှာညှဉ်းညွှန်းနေခဲ့ကြပါတယ်အမြောင်မယားကသူ့ကိုဖက်လိုက်တဲ့အချိန်မှာအမျိုးသားရဲ့နှလုံးသားကထပ်ပြီးပျော့ပြောင်းသွားခဲ့ပါတယ်ဒါပေမဲ့အဲ့ဒီအချိန်မှာပဲဇနီးတဲ့ရောက်လာခဲ့တယ်သူမရဲ့မျက်နှာကတော့အေးဆက်တည်ညအိမ်နေပေမဲ့သူမရဲ့အတန်ထဲမှာတော့ကြောက်စရာကောင်းတဲ့ဒေါသတွေပါနေပါတယ်။ကျမခင်ပွန်းရဲ့ဒေါသကိုတော့ကျမတီးခံနိုင်ပါတယ်။ဒါပေမဲ့ဘယ်သူမှကျမသတ်မှတ်ထားတဲ့စီကိုတော့လာမကြော်နဲ့လို့ပြောပြီးသူမဟာပလင်းတစ်လုံးကိုကောက်ယူကအမြောင်မယားကိုတိုက်ခိုက်ဖို့လုပ်ပါတယ်။ဒါပေမဲ့အမျိုးသားကကြားထဲကဝင်ပြီးအမြောင်မယားကိုကာကွယ်ပေးခဲ့ပါတယ်။ဒါကိုမြင်တော့ဇနီးတဲ့ကပြုံးလိုက်ပြီးတနက်နဲ့သူတို့နှစ်ယောက်လုံးကိုတက်တက်ချင်းလိုက်ပါတော့တယ်။သူမကကြည်စံကတတောက်မဲ့ကျန်တော့တာမင်းတို့တွေကဘယ်သူအရင်တင်မလဲဆိုတာကြည့်ရအောင်လို့ပြောလိုက်ပါတယ်။